လူမိုက်ကမအားလားအဖေါ်ကရုရှားအပိုင်းကဘာကြောင့်ရုရှားနိုင်ငံသားရဲ့ဝင်ကြီးမြမပြီးရောက်လာခဲ့တယ်လဲပထမဆုံးမိကုံးကရုရှားနိုင်ငံသားရဲ့ဝင်ကြီးလာဗရော့ဖ်မြမပြီးဘာကြောင့်လာရတာလဲအခုမှဘာကြောင့်လာရတယ်လဲလာဗရော့ခီးစဉ်ကိုဘာကြောင့်အရေးကြီးတယ်လို့ဘလို့တက်ရောက်မှုလို့ဆိုတာတွေပြောပြီးတော့အကျယ်မချဲ့တင်ပါဘူးအလဲပက်လာတယ်ဆိုတာထက်လမ်းကြုံဝင်လာတော့ပဲရှိပါတယ်အာဆီယံစည်းဝေးတက်ဖို့တွားရင်လာဗရော့ဝင်လာတာပဲဖြစ်ပါတယ်လူတို့ဘောအချမ်းဘက်စစ်ပွဲအရှိန်မြင့်ဆင်နှွှဲနေတဲ့စစ်တပ်နိုင်ငံရေးအကျဉ်းသားတွေကိုတပ်ဖြတ်နေတဲ့တရားမဝင်စစ်အာဏာရှင်ကိုယ်စားလှယ်တွေကိုဖြစ်တဲ့အတိုင်းအာဆီယံကအစည်းအဝေးတက်ဖို့မဖိတ်ပါဘူးအာဆီယံနိုင်ငံသားဝင်ကြီးများအစည်းအဝေးကိုတွားရင်နေပြီးတော့ခဏဝင်လို့ရတဲ့အခွင့်အရေးကိုရုရှားနိုင်ငံသားဝင်ကြီးလာဗရော့သုံးလိုက်တာပါပဲလာဗရော့ဟာအမြဲတမ်းပဲအခွင့်အရေးသမားပါတန်တမန်လောကမှာပြောကြတာရှိတယ်။ကမ္ဘာတနေရာမှာနိုင်ငံရေးတန်တမန်ရေးလေးဟာနဲ့ပေါ်ပြီးတခြားနိုင်ငံတွေကမပတ်သက်ချင်လို့လက်ဆောင်ကြပြီးဆိုရင်ကြည့်လိုက်။အခွင့်ကောင်းယူဝင်ဖြည့်ဖို့လာဗရော့ပေါ်လာပါလိမ့်မယ်။ကမ္ဘာဘေးဒေသမှာမဆိုနက်ဆိုင်တဲ့ပြဿနာတစ်ခုခုဖြေရှင်းဖို့ကြိုးစားတိုင်းပြင်းပြင်းလို့ဝင်ရှုပ်လေးရှိတာကပူတင်ရဲ့ရုရှားပါ။လာဗရော့ရဲ့မြန်မာပြည်ခရီးစဉ်ဟာအာဆီယံအဖွဲ့ဝင်တွေရဲ့မျက်နှာကိုဖျက်ရိုက်လိုက်တယ်လို့ပါပဲ။အာဆီယံဟာနိုင်ငံအားလုံးစွန့်နိုင်တာပြအားပေးနိုင်တာတွေကိုသုံးပြီးမြမပြည်ပြဿနာဖြေရှင်းဖို့မျှော်လင့်နေတယ်။မြမအရေးဟာဒေတာရင်းမှာအကြီးဆုံးအတားအဆီးဖြစ်နေတယ်။မြမပြည်အရေးအတွက်အာဆီယံလူ့သမားကလည်းမအောင်မြင်ဘူး။စစ်အာဏာရှင်ရဲ့ကိုယ်စားလှယ်တွေကိုဝင်ကြီးအဆင့်စီဝေတက်ဖို့မဖိတ်ခေါ်ဘဲတင်းတင်းထန်ထန်သတင်းစကားပါဖို့လုပ်နေတဲ့အချိန်မှာလာဗရော့ကစစ်အာဏာရှင်တွေကိုချီးမြှောက်အားပေးဖို့နေပြည်တော်ကိုခဏဝင်ခဲ့တယ်။သူ့ရဲ့လုပ်ရက်ဟာဘယ်သူတွေကိုစန့်ချင်နေတဲ့လုပ်ရက်လဲ။ပထမဆုံးအနေနဲ့တော့မြမပြည်သူတွေကိုစန့်ကျင်တာပဲလာဗရော့ဟာပြည်သူကိုစစ်စင်နွှဲလို့အင်မတန်မှမုန်တီးယွန်ရှာခံနေရတဲ့အာဏာရှင်တစုစီကိုရောက်လာတာပဲဒုတိယအနေနဲ့တော့အာဆီယံရဲ့ဂုံတိတ်ခါနဲ့အာထုတ်မှုတွေကိုစန့်ကျင်ရရောက်တယ်တကယ်တော့အာဆီယံကိုယ်တိုင်ကကြော်ယုံမရှိမျက်နှာမပြည့်ယုံလောက်သာလုံနိုင်တဲ့အဖွဲ့မှုရုရှားကလာဗရော့ဒီလိုလုံရဲတာဖြစ်ပါတယ်အာဆီယံသာအားရှိရင်အဲဒီလိုမျိုးတရက်မှအာဆီယံကိုမထီလေးစားလို့နောက်တနေ့မှာအာဆီယံဝင်ကြီးတွေနဲ့လက်ဆွဲနှုတ်ဆက်တာမျိုးလုပ်ရဲမှာမဟုတ်ဘူး။တခြားဘယ်နိုင်ငံကမှအရှိတောင်အာရှဒေသနဲ့တိမ်မွေ့တဲ့ဆက်ဆံရေးကိုအခုလိုမလေးမစားလုပ်မှာမဟုတ်ပါဘူး။နိုင်ငံတကာဆက်ဆံရေးကိုကြီးကြီးမားမားအနောက်ရှက်ပေးနေတဲ့ရုရှားကပဲဒီလိုမျိုးလုပ်ဖို့အဆင်သင့်ဖြစ်နေလေရှိတာပါ။လာဗရော့ရဲ့ခရီးစဉ်ကိုနောက်တစ်မျိုးမြင်ကြည့်လို့ရပါတယ်။အဲ့ဒါကတော့လူရမဝင်အကျဉ်ခံထားရတဲ့နိုင်ငံကြီးတစ်ခုကအဲ့သူ့လိုပဲလူရမဝင်အကျဉ်ခံထားရတဲ့နိုင်ငံလေးနဲ့တွဲပြီးတော့ဓာတ်ပုံအရိုက်ခံဒီလိုနီးနဲ့ပြည်တွင်းမှာဝါဒဖြန့်စရာရနိုင်ငံတကာမီဒီယာရဲ့အာရုံစိုက်တာခံရအောင်လုပ်တာပါယူကရိန်းကိုကျူးကျော်တဲ့ကိစ္စမှာရုရှားရဲ့မူသားနဲ့ဇက်ကြောင်းအလွဲတွေပြောဖို့ကမ္ဘာစားနပ်ရိက္ခာအကြက်တဲအတွက်ဘသူ့ကိုအပြစ်တင်ရမယ်ပြောဖို့စွန့်အင်ဈေးထိုးတက်နေတာအတွက်တခြားသူတွေကိုအပြစ်တင်ဖို့ကမ္ဘာမီဒီယာကအာရုံစိုက်တာလေးရဖို့လာဗရော့ဟာလက်ကန်နားထောင်မဲ့ဘဲနိုင်ငံကိုမဆိုသွားနေပါတယ်အချုပ်ချာပိုင်းအိန္ဒိချင်းနိုင်ငံတစ်ခုကိုကျူးကျော်တဲ့ဒေါသထွက်စရာရာဇဝတ်မှုကြောင့်ပူတင်ရဲ့ရုရှားဟာအထီးကျန်ဖြစ်နေပါတယ်။ပြင်းထန်တဲ့စီးပွားရေးပိတ်ဆို့မှုတန်လဲခံနေရပါတယ်။ဒါကြောင့်ပုံမှန်နိုင်ငံတစ်ခုလိုဖြစ်အောင်ပုံမှန်နိုင်ငံတကာဆက်ဆံရေးရှိနေတယ်လို့ထင်ရအောင်လာဗရော့ဟာတွေးလို့ရတဲ့နိုင်ငံတွေနဲ့တွေးဖို့ကဘာပတ်နေတာပါပဲ။လွန်ခဲ့တဲ့တစ်ပတ်ကလာဗရော့ဟာအာဖရိကနိုင်ငံတွေဖြစ်တဲ့အီဂျစ်၊ကွန်ဂို၊ယူဂန်ဒါ၊အီသီယိုးပီးယားတွေကိုသွားခဲ့ပါတယ်။ဒီတစ်ပတ်မှာတော့အာရှဘက်လဲပြန်ပါတယ်လာဗရော့ဟာလူလေးစားခံရတဲ့ပညာတတ်တန်တမန်တယောက်ဖြစ်ခဲ့ပါတယ်သူဆရာသခင်ပူတင်ရဲ့တစ္ဆာရှိကျုံယုံတော်ကြီးဖြစ်သွားပြီးတဲ့နောက်မှာတော့သူဟာလိင်ညာခြင်းနဲ့ယောဂဆွဲကပ်ခံရသူဖြစ်လာပါတယ်လာဗရော့ရဲ့အလုပ်ကကမ္ဘာပတ်ပြီးယူကရိန်းစစ်ပွဲစားနပ်ရိက္ခာနဲ့စွန့်အင်ဈေးကိစ္စကိုအကျဉ်းချထောင်လိန်လေဖို့ပါအကျဉ်းတထောင်ထက်ခါတလဲလဲလိင်ညာနေရင်လူတွေယုံကြည်လာကြမှာဆိုတော့နာဇီဝါဒဖြန့်ချီရေးခေါင်းဆောင်ကိုဘေးရဲ့အကြံဉာဏ်တိုင်းရုရှားကလိုက်လုပ်ပါတယ်။စာရေးသူအီဂိုဗလာစတီဗီရဲ့လူမိုက်ကမအလာအဖော်ကရုရှားအပိုင်းတစ်ဘာကြောင့်ရုရှားနိုင်ငံသားရဲ့ဝင်ကြီးမြမပြီးရောက်လာခဲ့တယ်လဲဆိုတဲ့စောင်းပါကိုကျွန်တော်ຫນွေဦးမောင်ကပြန်လည်တင်ပြပေးခဲ့တာပါ။
Mm-hmm.